Alamai mingla ba. Alamai mingla ba. Hello, some check 1 2. Check. Hello, check 1 2. Hello. Hello, check 1 2. Hello, sound check 1 2. Ini biar kita jisu rajau. Cuma di ni ama, sorry aja pide. Rasa biar kita jisu cuma mana. So ini itu tu ni siapa le jisu ini? Adi no ma. Layak biar aku lo nak berdoa wina bu kopi dia tu siapa le? Tu be jisu ini biar kita tahu siapa. Tiada muka, masuk no kalama biar kita cuma rasa biar tu biasa. Jadi ni agaknya sedang begini. So biar pertama uzuaro biar dia. Jisu ini, unia siapa doktor sasane, cuma tuh ibu jauh pilar lekama. Tuh ini, nanti dino biar dia dah lamp lampu nara pilih. So, cuma jauh jiwa ini di dino ma, nara tu yau si dia, wujud ya ma, no, cuma le biar dia, bimai kauji yau si dia kasar, dia agak biar dia mati mana. Jisu ini, cuma le tu, cuma esok ini. Siapa pala? No, cuma siapa yang sebelumnya. Kena lima dia bimbo. Tapi siapa ni lelu kore? Cuma si dia bah. Cuma nak kau lihat sesuatu yang baru. Cuma meninggal orang hobi chess mah. Cuma tu siapa ka? Ni kembali. Di negara ni betul deh. Tiada bini. So, di kau tu siapa tu tiada orang. Maya lagi. So, meninggal terlalu terlalu kau ni kasar jalan. So, youth media, pariah bono, cuma lari tu ni. So. Jauh-jauh juga ada nak kau biar dia lampu ini, dan labi itu masih mahal ni. Kini amat dino mal labi dengan bisnis ini. So tuh bini cenderu, alu di dalam nasib tu galama. Biar dia cenderu mal cari agensi alu tu. Enak ni buat yang sih aku biar dia ngati sih ini. No yang sih ini biro atas sih ini. Kalau dia yang aku biar dia pun biar dia aku cenderu ni aku lay biro galama. Biar boleh ni amat tua biro, wingan ini tadi kan? No biar lu kan ya alu ni cepi mal. Jesus ini jangan lupa nama doa kita. No, yang sini ada nama. Ini, cina yang sini luni dah kebajikan, luda nama ini luni dah takkan Yesus kita lupa ini. So, dia orang ini jangan ada nama. Lo ini dia, ayah lagi. So, jangan kau lihat bukan mahu soal cima ini. Takkan lo ini dia jangan yang sini. Tanya yang nama, luda nama. Lupa orang mana, aten orang mana, mida suka mana, luji luge mana ini dua ni dah Yesus kita lupa apa ni, nanti Yesus kita lupa jono tetap, di sini aku naro je apa ni, jono jauh sini, jono tetap ni nona raga pun biro, orang tetap mana Yesus lupa lah semua, jono nona makan ibu jauh sini mana jono, di sini naro je apa ni, kopi cuma ni, jono ni ni. Thought of being in me. Oh, when you know, love, you're getting a mobile. Need a dream. Tea or tea, love, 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 Majono nai ne a chin so dre de pie bie
ကျွန်တော်ယူရိုပ်လည်းရောက်တယ်အကုန်ရောက်တယ်နိုင်ငံနိုင်ငံကိုကျွန်တော်ရောက်တယ်ကျွန်တော်ဗမာပြည်သားတွေအကုန်ရှိ
chin dai na le a kong shi ta ka le sin sa le chin daw wa ma lu chan de la ai law ko mya la lo a nya yue de ka ma lo ma shi de o yu lo ma le a nya yue da ba me pa yan ni a chan lo po lai dai ngan nai ko da ba me chao daw le ka ma lu do do mya mya chan lo chi de ka po saung pe da ka bu du po le so pa yan ni po la da ba me chan lo di nai ngan ni yau daw le ka ma chan lo pinya le tat de ကျွန်တော်မွေချီးတယ်ကျွန်တော်ချမ်းသာလာတယ်ဟုတ်ပြီနော်ကျွန်တော်အရင်တော့မတုံးဘူးလားကျွန်တော်တုံးလာရတယ်အရင်တော့ကျွန်တော်ကောင်းမစီးနိုင်ဒီနိုင်ငံမှာလူတိုင်းကားစီးနိုင်ပြီအရင်တော့အိမ်ပိုင်စွာကိုမဝင်နိုင်ဘူးမိမတွေပိုင်တာကိုတက်နေတယ်ဟုတ်တယ်နော်ဆိုတော့အခုကကိုယ်နဲ့ကိုယ်ဝင်နိုင်တဲ့စောကမှာဘဝတွေညာကြီးကောင်းကြီးခံစားတာဒါပေမဲ့ကျွန်တော်ကြည့်တယ်လူတော်များကဖျားမှုမေ့သွားကြတယ်
Papiola, Kibula. Okay. So, Trump, Tushian, Bayanes. Oh, Tuha, Boamu, the main. The gay piano, Chile, Piano, Tugu, Piaga, Kongi, Pigay, or the Boamu. Did you know what you're going to miss the pigeon as well? Did you know what I'm going to do? General Rosa. The Kali, General Boama. Made one in Yanishi. But what pure one in Yanishi? ကိုဘွားကိုမသိတော့ကျွန်တော်လည်းဖြစ်ခဲ့ဘူးပါအခုနောက်မှဆရာကမိတ်ဆက်ဟုတ်တယ်ပတ်စံနေဖယားတာဖယားတကယ်ကောင်းကြီးပေးတာတော့ပတ်စံနေလည်းရတာဩဘာဖြစ်လာလဲဆိုတော့လူကလွတ်လာကိုဘွားကိုမသိတော့ဆိုတော့မိုးရေးစေဝါးရေးသွားသုံးဆွဲတယ်ကျွန်တော်မိုးရေးစေဝါးဘွားထဲမှာကျွန်တော်နှစ်ပေါင်း35ခုနှစ်လုံးကျွန်တော်ကြီးကျွန်ဘွားရောက်ဖယားပေးတဲ့ကောင်းကြီးတွေအကုန်လုံးသိတယ်မှာရေးတုံးဖြစ်သွားပ
So Luria Bago, me, Luja Malone. General Lot Machin. General Piano Petashi, Palo Totti Yam, and another good Totti Dom. Yeshu Pia. Take at the Shinne so ye. General Kuro at the Shinne. Kuro Chanoa, Mimashine, Kalito Yoshi. Kuro Chimna. General Balasa Mamluji. General Kuro Noko. General Jonji Jinimajo. ไอ้ที่มันนกบดอเลยจนผัดได้คําตําแหน่งมาพญาสกาပြောเลยนกบดว่าเลยพญาเนี่ยสร้างแต่กองเอาเข้ามาทําไอ้นกบดเนี่ยฮ่าจนเทมาตะเกเวอัตถะเพียงเนี่ยจนเฉ็จๆเมย์2009มาเจนนวรีมาตะเย็นเนี่ยสร้างแล้วจนเอาลงถั่วเลยเอาลงถั่วไปแล้ว2009จนยงจีจีเนี่ยนี่พญาด้วยอัตถะเนี่ยทีนี้พญาเนี่ยชี้ซะแล้วจน2019 ကျွန်တော်ဘာပြောချင်လဲဆိုယေရှုဘုရားတကယ်အသက်ရှင်နေခင်ဗျာအတော်ပြောချင်တာပါဟာလေလုယာအာမင်အနာရောကကျွန်တော်ဟီးလင်းရအောင်ဘဝမှာထမင်းကျွေးတာကျွေးတယ်ဒီနေ့ဒီဘုရားကျွေးနေတာဟာလေလုယာအာမင်ကျွန်တော်တို့ဘုရားမကျွေးဘုရားပဲကျွေးတာကျွန်တော်ဘာလာဆာမှာမရှိဘူးဘယ်မင်းနေဆွေးနေထောက်ပံ့ခြင်းမှာကျွန်တော်စိတ်ဝင်စားဘူးယူလည်းမယူကျွန်တော်ပတ်လည်းမပတ်သက်ဘူးကျွန်တော်ယေရှုကိုယုံကြည်ခ
Look,
ဒီကားလို့တော့ special တက်ရည်စီနေတိုင်းအလုပ်သွားတာတေးကြောင်သူပြန်လာတော့ကားတိုက်ဖြစ်စီတယ်
ကျွန်တော်ဝိညာဉ်ရမှာကျွန်တော်အတိတ်မလို့ရင်ကျွန်တော်ဖျားတကင်းနဲ့ဆက်သွယ်မှုကကျွန်တော်ဆက်သွယ်လို့မရဘူး
Hallelujah. Ini ye ji. A ye ji da. Sia ne jaron ne asat twe lo lo mya la ye ji. A ye ji da. Phaya ne jaron lo yau sin asat twe lo lo mya. A la pyat tha. A la pyat tha shi. Yau ni ne da le ko di message di jaron pay chin ma. Yau phaya thakin a taw song daw kala ma de. Nga ye win yin daw ko a tai sam chi nga tu law mi ni de. A la di kala ma phit de. Hallelujah. Amen. Hallelujah. Yau ni ne belo ma phit phit tin ye a tin daw ga belo pon san ne be twa twa.ဒါပေမဲ့ကျွန်တော်ပြောချင်တာအယောက်စီတိုင်းဘုရားရဲ့ဝိညာဉ်အထဲထဲမှာကျွန်တော်တို့ဒီနေ့အသက်ရှင်ဖို့ဘုရားရဲ့အချိန်ဆက်ရမှာကျွန်တော်ဒီနေ့ပြင်ဆင်ရမယ့်အချိန်ရောက်လာပြီ။ရောက်ဒီနေ့ဒါလေးကိုဒီ message ကြီးပေးချင်တာဖြစ်တယ်။ထွက်လာပြီဆရာ။ဘာဖြစ်လဲ။ဒီနေ့ဘုရားရှင်ကအယောက်စီတိုင်းကိုစကားပြောချင်တယ်။ဒါကြောင့်ဒီနေ့ကျွန်တော်အများနဲ့ပြောနေစကားရှိကျွန်တော်တို့ကိုဖျားတယ်အပြည့်လုပ်ပြီဒါကြောင့်မလို့ကျမ်းစာတစ်ခုမှာမပြောလဲဆိုနိုင်ငံတော်နဲ့ဖြောင်းမှန်ခြင်းကိုမဖြစ်လဲရှင်းဦးစွာရှာကြလောနောက်မှထိုးရတွေကိုထား၍ပေးတော်မူတာဒါကြောင့်မလို့ကျွန်တော်နံပါတ်1နိုင်ငံတော်ဆိုရဲခရစ်တော်ကျွန်တော်အသက်တာမှာနံပါတ်1ရရှိဖို့ရည်ချင်တယ်အဲ့ဒါအယောက်စီတိုင်းတော့မတို့အသင်းတော်ကပါစတာပဲရပြီငါတို့မရလို့မရဘူးအဲ့ပါစတာပဲခရစ်တော်ရပြီအသင်းသားမရရင်ခရစ်တော်ပြန်တဲ့သိစေခင်ဗျားချက်အမှန်ကြံရပါမယားပါစတာလဲခရစ်တော်ရရမယ်အသင်းသားအယောက်စီတိုင်းလဲခရစ်တော်တက်တာမှာရရှိရမယ်ဟာလေလုယာအာမင်အဲ့ဒါမှမကြံပြန်ပြန်တဲ့သိစေကျွန်တော်ပါသွားမှာဖြစ်တယ်ရောက်ဒီနေ့ရောက်စီတိုင်းတက်တော်ပြင်ဆင်အောင်ကျွန်တော်ဝိညာဉ်ရအပြည့်လို့အချိန်ရောက်လာကျမ်းစာတစ်ခုမှာပြောလဲဆိုရှောခွေခန်းကြီးဆက်လေးအငယ်ဆက်နှစ်မှာဒီနှုတ်ကတော်ကိုဖျက်ပြင်ကျွန်တော်ကိုနေရာတိုင်းမှာပြောခိုင်းနေတယ်ဒီနှုတ်ကတော်နဲ့ဖျက်ပြင်အသက်ရောက်စီတိုင်းကိုအသက်ရှင်ဖို့နေဖျက်ပြင်အလိုရှိတယ်ရှိဝခွေခန်းကြီးဆက်လေးအငယ်ဆက်နှစ်ကိုကျွန်တော်ဖတ်ချင်တယ်။ယောဟန်ဆက်လေးတချို့ပါရင်လည်းကျွန်တော်အတူတူဖတ်ရအောင်။ဟောကျွန်တော်တို့မှာဖုန်းတွေမှာဟိုဟာလေးပါမယ်နော်။အာကျန်တာလေးပါရင်နော်။တချို့ကတော့ချင်းလိုပဲပါရင်လည်းချင်းလိုပါပေါ့နော်။ရှိဝခွေခန်းကြီးဆက်လေးအငယ်ဆက်နှစ်မှာကျွန်တော်ဖတ်ရအောင်နော်။ Ready 1 2 3ငါမင်္ဂလာဆိုဒီကငါ့ကိုယုံကြည်တော်သူဒီငါပြုတ်တော်မှုတို့ကိုပြုတ်လိုက်ပြီထုံမှုတို့ထဲตาရွေ့ជីတော်မှုတို့ကိုလည်းပြုတ်လိုက်ပြီအကြောင်းမူကားငါသည်ခမဲတော်ထံသို့သွား၍တင်တို့သည်ငါ၏နာမကိုအမိပြုလျက်ဆုတောင်းမြတ်အတိုင်းငါပြုတ်၏အကြောင်းမူကားခမဲတော်သည်သားတော်အဖြစ်ဘုန်းထင်ရှားတော်မူခြင်းရှိမည်အကြောင်းဖြင့်အားလုံးရပြီနော်တစ်ခါတော့ပြန်ဖတ်ရအောင် Ready 1 2 Go ငါမင်္ဂလာဆိုသည်ကငါကိုယုံကြည်သောသူတို့သည်ငါပြုသောအမှုတို့ကိုပြုလိုက်ပြီထိုအမှုတို့ထဲตา၍ជីသောအမှုတို့ကိုလည်းပြုလိုက်ပြီရပြီဆိုတော့ဒီနှုတ်ကတော်လေးကျွန်တော်ဆင်ခြင်ရအောင်နှုတ်ကတော်ကဘာပြောလဲဆိုတော့ငါမင်္ဂလာဆိုသည်ကတဲ့ယေရှုကပြောတယ်ဒါယေရှုပြောတဲ့စကားဖြစ်တယ်ဟောပြီနော်ယေရှုကလည်းပြောတဲ့စကားဖြစ်တယ်ငါကိုယုံကြည်သောသူတို့သည်ဒီမှာထိုင်နေဒီကောင်ရောက်စီအောင်ပြောနေတာဟောပြီနော်တင်ရယုံကြည်သူဆိုရင်ဘုသူပြောလဲတင့်ကိုပြောနေရဖြစ်တယ်။ငါ့ကိုယုံကြည်တော်သူသည်ငါပြုတော်မှုတို့ကိုပြုလိမ့်မယ်။ထိုမှုတို့နဲ့တာဝန်ကြီးတော်မှုနဲ့ပြုလိမ့်မယ်။ဟာလေလုယာ။အာမင်။ယောက်ျားလေးယုံကြည်သူရောက်စီတိုင်းယေရှုဖခင်ကနောက်ဆုံးသောကာလမှာဒီတိုင်းပဲကျွန်တော်တို့ပြန်မသိသေးဘူး။သူပြုတဲ့အမှုတွေကိုပြုစေခြင်းတယ်။ကျွန်တော်တို့ပြုအောင်မယ်။အားမတပတ်ပတ်လာဘုရားကျောင်းမှာပဲပြီးတော့ Monday to Friday လို့ပြန်သွားပြည့်ပြန်လာဘုရားကျောင်းလေးမှာပဲဒါနဲ့ပဲကျွန်တော်ဘုရားအသက်တွေကြီးလာတယ်ပြီးတော့ယောဂတွေရလာတယ်ပြီးတော့ပြည့်ကြီးတယ်ဝင်သွားတယ်ဘုရားကြီးအလိုမရှိဘူးမယ်ဆိုဘာဖြစ်လို့သူယောဂရလာဒီနေ့လောကမှာယောဂရတယ်ညာချင်တယ်မနေ့ညပဲကလေးလေးကျွန်တော်ပြောပြတယ်မနေ့ညကျွန်တော်အဲဒီမှာဆက်ချင်းခိုင်ဆိုရဲအဲ့ဆရာလည်းချင်းပဲပါချင်းလည်းတော့မသိဘူးကြည့်ရမယ်နော်ဆရာချင်းကတော့ကြည့်ရပြီအဲ့ဆရာရဲ့သမီးလေးအသက်24နှစ်ပဲရှိတယ်24နှစ်ပဲရှိတယ်အရန်တော်တဲ့ဒီကလေးကစာလဲတော်တဲ့အကုန်တော်တယ်သူ့ရောင်အိမ်အောင်ပြုတာတလပဲရှိတယ်မနေ့တည်းကသူ့ရဲ့မွေးနေ့သူ့ယောက်ျားနဲ့သူနဲ့မွေးနေ့ဒင်နာသွားစားတယ်အဲ့သူဘာစားကြလဲဆိုကိုရီးယားဘာဘီကျူးစားကြတယ်အသူ့ယောက်ျားလေးကသူ့ကိုလိုက်ချွေးတာကိုရီးယားဘာဘီကျူးဆိုင်မှာစားပြီးပြန်ထွက်လာပြီးတော့ကားလေးလေးရောက်တော့
Armenia, Armenia, no?
ပြောပြီးပြီရေချိုးခံပြီးပြီကျွန်တော်နာရောမှာဖြစ်စရာမရှိတော့ဒါပေမဲ့ခရီးရနေဖြစ်တဲ့အစိုးရအများကြီးအဲ့တော့ဖျားမားနေလာတာကျွန်တော်တို့မားနေတယ်တခုခုတော့မားနေတယ်အဲ့တော့ယောသားတို့ကပြောပြီးဆိုဖျားတော့ဘယ်တော့မှာမားဖျားကဘယ်တော့မှာမားကြီးမှာကျွန်တော်တို့မဲမားနေတာဖြစ်ပါမားနေတယ်
Yeshua,
ကျွန်တော်တို့အမှန်တန်နေနေတဲ့အဖြစ်ရေရှုကသူ့အတူတာအသက်ထွက်သွားသူများစွာသိတယ်ဆိုရင်အဲ့ဒီနှဝါကနိုင်ပေါ်မှာကျွန်တော်တို့ရဲ့အသေးခံလဲဆိုရင်ယာရီအလားအလားကအဲ့ဒါအလားကားတူပါမယ်လုံးဝမသိဘူးသူကသူများရဲ့တတ်လို့သိတာပေါ့သူ့ရောဘုရားသခင်အကြံစီနဲ့သူကဤလောကကိုလာမှာဖြစ်တယ်တကယ်ပါလုံးမှာရှိတဲ့ဒုက္ခရောက်နေတဲ့ကျွန်တော်တို့လူသားတွေအားလုံးကိုကယ်တင်ဖို့ သူ့ရဲ့အသွေးအသက်နဲ့တော်တော်ဘုရားသခင်ခမဲတော်ဘုရားငကိုလေးအကြံစီနဲ့ဆေးလို့လေးတာဖြစ်တယ်သူနောက်ဆုံးရောက်တဲ့အချိန်ရောက်တဲ့အခါမှာသူဘုရားသခင်အကြံစီလို့တော့အားလုံးပါပဲနဲ့ပြေဆုံးပြီးတော့ဒီလောကကပြန်ထွက်သွားတာဖြစ်တယ်ဒါကြောင့်မို့ဒီနေ့လူတွေဘာဖြစ်လို့သိနေလဲဆိုတော့ယေရှုခရစ်တော်ဘုရားရဲ့နှုတ်ကပတ်တော်သင်ချအသက်တာပါဘုရားမိတ်ဆွေကျွန်တော်ပြောမယ်ရိုးရိုးလေးပဲသင်
ไอ้เกาหลีอ่ะเนาะตรุหมอบาเปียเตียนน่ะเกาหลีอ่ะอยู่ในใจจ๋าดิว่าสกาပြောเนี่ยว่าเกาหลีอ่ะหลือပြောတာမလို့စတိုင်ရဲ့လေเกาหลีอ่ะစတိုင်ဖြစ်တယ်ဆိုတော့စားရင်လေเกาหลีอ่ะဆိုင်မှာစားတာမင်းနှုတ်ဆက်တော့မင်းလာပါမလားတော့เกาหลีอ่ะလို့နှုတ်ဆက်တာမဟုတ်လေအဲ့လိုဒီဖြစ်တာဘာလဲဆိုတော့เกาหลีอ่ะအသားကိန်းဆိုင်အများကြီးပဲလူကလည်းအပြည့်ပဲ ကိုရီးယားအသားကိန်းဆိုင်အများကြီးပဲလူကလည်းအပြည့်ပဲကိုရီးယားနိုင်ငံမှာရောင်းတဲ့အသားကိန်းဆိုင်ရေကောင်ကရောင်းတဲ့အသားကိန်းဆိုင်မတူဘူးဘာမတူဘူးလဲဆိုဆိုင်ကတော့တူတယ်ဘောင်းတော့အသားတွေတူဘူးအသားတွေကအပေါ်စားတရုတ်ပြည်နဲ့နားတဲ့အမဲသားအဆုတ်လုပ်နေတယ်ရောင်းတာငယ်ငယ်ရွယ်ရွယ်ရှိသေးတယ်ရောပါတယ်ဘာဖြစ်ဘာသားကိုစားဘာသားကိန်း မေသားမြေအပေါ်စားဟာစားဒါကြောင့်မလို့ကျွန်တော်ပြောချင်ဆိုဒီနေ့ဖယားကသူ့ရဲ့အကြံစီနဲ့အားလုံးလို့ဓာပြီးတာဒါပေမဲ့ဖယားရဲ့အလိုတော်တိုင်းကျွန်တော်အသက်ရှင်သွားရင်ကျွန်တော်တက်တာကလှလှပပါနေတယ်ပြောကြတယ်အပေါ်တက်သွားပါတယ်ဟာလေလုယာအပေါ်တက်သွားပါတယ်ဒါကြောင့်ဒီနေ့ဒီ message ကျွန်တော်ဒီနေ့အသင်းတော်တွေမှာလည်းအများကြီးပဲငါတို့ကြိုက်တဲ့ခိုင်းရတဲ့ငါတို့သွားမယ်။ဒါကြောင့်ဒီနေ့ကျွန်တော်ပြောပြတာလေတပြေးပြေးနဲ့အသင်းတော်တွေမှာကွဲပြားမှုခြားနားမှုဖြစ်လာတာ။ဒါကြောင့်ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ကျွန်တော်ဒီနေ့ရောက်စီတိုင်းကျွန်တော်အားပေးချင်တယ်ကျွန်တော်တို့ကိုဘုရားရှင်နောက်လေ ဘုရားကိုတည်ခြင်းပါလေ။နော်ကျွန်တော်တို့ရေရှုခရစ်တော်ဘုရားရဲ့သားသမီးဆိုရင်ကျွန်တော်တို့ကိုဘုရားရှင်နောက်လေဘုကိုတည်ခြင်းပါလေ။နော်ကျွန်တော်တို့ရေရှုခရစ်တော်ဘုရားရဲ့သားသမီးဆိုရင်ကျွန်တော်တို့ကိုဘုရားရှင်နောက်လေဘုကိုတည်ခြင်းပါလေ။နော်ကျွန်တော်တို့ရေရှုခရစ်တော်ဘုရားရဲ့သားသမီးဆိုရင်ကျွန်တော်တို့ကိုဘုရားရှင်နောက်လေဘုကိုတည်ခြင်းပါလေ။နော်ကျွန်တော်တို့ရေရှုခရစ်တော်ဘုရားရဲ့သားသမီ
ကျွန်တော်ဒီနေ့ဒုတိယမွေးခြင်းဆိုတဲ့အရာအရေးကြီးတယ်
Bibagani, Wijam, Alo. And you are Piagne, don't you? Do the young Wijin. But on Wimley, she won't take a ship at all. She won't go and get it. And yes, send him a little building. You want send him, you want taking a send him. Todo go leg another to you. He was a good old young Yoga, Payagi, Tapia, don't wait. ကိုယ်တော်ကိုယုံလိုက်တာနဲ့ပါပဲလေဖယားကြီးတားပြခြင်းကိုကျွန်တော်ပါပဲလေရပြီဒါပေမဲ့ဒုတိယကျမှာဆက်သုံးပါထိုသားတော်ကလူမျိုးနဲ့ဆက်ဆံရေးဖွာသောသားမဟုတ်မေထုံသားဝါသားအပြင်ဖွာသောသားမဟုတ်လူ့လိုလျောက်ဖွာသောသားမဟုတ်ဖယားကြီးဖွာတော်တော်တားဖြစ်သည်ဝိညာဉ်၌ဖွာတဲ့တောင်ဖယားကြီးလို့ကျွန်တော်ပြောအာမင်အာမင်ဒီအာမင်ဝိုင်းတရားတော်ကျွန်တော်အားလုံးဖွာလာကြပါဦးမယ်လေ ဒါပေမဲ့ဖယားရဲ့ဝိညာဉ်နဲ့မွေးတဲ့တာဒီဖယားကြီးလိုချင်တယ်။ဒုတိယမွေးခြင်းကိုမခံဘူး။ဖယားကြီးရဲ့နိုင်ငံကဘာဖြစ်လဲ?မမြင်ရဘူး။ဒါကြောင့်ခရစ်ယာန်တွေလမ်းပေါ်မှာလမ်းပြောက်လို့ဆို။ကျွန်တော်တို့ကအမေရိကန်နိုင်ငံပဲရောက်တာ။ဖယားရဲ့နိုင်ငံမရောက်သေးဘူး။ဖယားရဲ့နိုင်ငံကိုကောင်းကင်နိုင်ငံပြောတာမဟုတ်ဘူး။ကောင်းကင်နိုင်ငံဆိုတာကောင်းကင်ဘုံ။ကျွန်တော်ဒီလောကထွက
Yeshua,
Hallelujah.